သူကတော့ဟိုဘောသိကျင်တယ်ဒီပွင့်ကျင်တယ်ပွင့်မအချိန်တိုင်းတော့ဒါဖြစ်ရမှာလေအဲ့40ကျော်အထိလင်မရဘူးဆိုရင်တော့ဒါစုံပုံတုံးနဲ့ခေါ်တော့ပေါ့ဒီဘက်ကဆိုရင်တော့ဟုတ်တယ်မလား30ကျော်လာရင်ဒီကိစ္စကသူစဉ်းစားရတော့မှာပဲเนาะအင်တောင်ပြုတ်ဖို့ဟိုကိုယ့်ရဲ့နောက်ပိုင်းဒီအသက်ကြီးလာရင်ပြုစုဖို့အတွက်သာသမီတွေလိုလိုအပ်တာတွေဒါတွေကရှိလာတာပေါ့ကလေးတွေဒါကတော့စဉ်းစားရမှာလေเนาะကျွန်တော်သင်တဲ့သင်ခန်းစာတွေတော့မပါပါဘူးအဲ့တကူကတော့ international center တွေပြောရမှာပေါ့เนาะဟိုဒီပေါ်မှာသူတို့ကဟိုပါပေါ့လူပြိုအပြိုဆိုတဲ့ဂုံနဲ့ဟိုအရင်ကမင်းသားမင်းသမီးဆိုတာသူတို့ idea ကိုကြိုက်ပြီးသူတို့ iconic ဖြစ်တာ哦 iconic ဖြစ်တော့ပြိဿကအနုပညာနဲ့သူ့ရဲ့ personality နဲ့ရောထွေးပြီးချစ်ကြတာများတာလေဒီဘက်ကကြတော့ဟိုပြိဿတွေရဲ့ standard ကလည်းမြင့်လာပါဘောနော် personal တသက်ဒီအနုပညာတသက်ခံစားတတ်တဲ့စိတ်ရှိလာတော့အဲ့ဒါတွေကသိအေးမပါတော့ဒီဘက်ကကလေးတွေကလည်းအဲ့ဒါကိုသတိထားမိဖို့ရပါတယ်အိမ်တော်ပြုရင်ပေါ်ပေါ်တင်မဲ့လေအမေလည်းလည်းဖြစ်သွားတယ်။ဒေလာဟိုဥတည်ရဲ့တပည့်တယောက်ပေါ့နော်။ဟိုကသူကဟို MRT4 မင်းသားရွေးတဲ့ထဲမှာတော့မပါဘူး။သူစာချုပ်ချုပ်ဖို့ပြောတော့သူကခေါင်းဆောင်နေရာမရမရိုက်ဘူးဆိုပြီးတော့မချုပ်ဖြူဘူးပေါ့နော်။သူကဟို MNDC ပေါ့အရင် MRT4 ကဖွင့်တဲ့မြန်မာ Media Development Center ဆိုတာရှိတယ်။အဲ့မှာဥတည်တို့ဟိုက training ပေးတယ်ပေါ့။အဲ့မှာသူကလာတက်ဘူးတယ်။အဲဥတည်ရဲ့တပည့်တယောက်ပဲ။ဥတည်ဘင်္ဂလားပွဲမှာလည်းသူကဦးတေကိုပန်းကုန်းစုတ်ပေးပါဆိုလို့ရောက်လာတော့သူကဟိုပါပေါ့သူစမ်းလို့ခေါ်ရမှာပေါ့နော်သူကဟိုခေါင်းဆောင်မင်းသားကိုနှစ်ကားလောက်ရိုက်ဖူးတယ်လေပြင်မှာဒါပေမဲ့နှစ်ကားလုံးကလည်းဘုံကြီးကန်းနေပြီပေါ့အဲသူကအဲ့လိုဖြစ်တာလေနော်သူကဆရာဝန်လဲဆရာဝန်ဆိုနောက်ဆုံးသူကြိုက်တဲ့ဆရာဝန်စာလေးပေါ့ရိုက်ပြီးတော့ MRT4 ကိုလာတင်ပြတာလေလာတင်ပြအဲ့ဟာသဆိုင်ဟာကြိုက်တော့အဲ့ဟာ MRT4 ကဟိုပါပေါ့ကိုသက်ဆိုတာလူငယ်ဒရိုက်တာပါပဲအဲသူနဲ့ရိုက်လိုက်တာပေါ့ဆရာဝန်စစ်စစ်ဖြစ်ချင်တယ်ကဒီကလေးကဟိုပါပေါ့ talent ရှိတယ်ခေါ်ရမှာပေါ့နော်နောက် educated လည်းဖြစ်တယ်လေဆရာဝန်တယောက်ဆိုတော့လေသူကသင်တဲ့ကျွန်တော်သင်တဲ့ဟာတွေကကျွန်တော်နိုင်ငံတကာကြီးသွားတော့ तू ကစိတ်ဝင်စားတယ်စိတ်ဝင်စားပြီးတော့ तू ကဟို question လေးတွေပြန်ထောက်တာသူ question လေးတွေကစိတ်ဝင်စားစရာကောင်းတယ်လေ तू မေးတာ good question good and good question ပေါ့နော်အဲအဲ့တည်းက तू သိတယ် तू ကဒီအနုပညာနဲ့ပတ်သက်လို့ talent ရှိတယ်ဆိုတာသတိထားမိအောင်သူကတော့ဟိုပါပေါ့သိကျင်တယ်ဒီပွင့်ကျင်တယ်ပွင့်မအချိန်တိုင်းတော့ဒါဖြစ်ရမှာလေအသက်40ကျော်အထိလင်မရဘူးဆိုရင်တော့ဒါစုံပုံတုံးနဲ့ခေါ်တော့ဒီဘက်ကဆိုရင်တော့ဟုတ်တယ်မလား30ကျော်လာရင်ဒီကိစ္စကသူစဉ်းစားရတော့မှာပဲเนาะအင်တောင်ပြုတ်ဖို့ဟိုကိုယ့်ရဲ့နောက်ပိုင်းဒီအသက်ကြီးလာရင်ပြုစုဖို့အတွက်သာသမီတွေလိုလိုအပ်တာတွေဒါတွေကရှိလာတာပေါ့ကလေးတွေဒါကတော့စဉ်းစားရမှာလေเนาะကျွန်တော်သင်တဲ့သင်ခန်းစာတွေတော့မပါပါဘူးအဲ့တကူကတော့ international center တွေပြောရမှာပေါ့เนาะဟိုဒီပေါ်မှာသူတို့ကဟိုပါပေါ့လူပြိုအပြိုဆိုတဲ့ဂုံနဲ့ဟိုအရင်ကမင်းသားမင်းသမီးဆိုတာသူတို့ idea ကိုကြိုက်ပြီးသူတို့ iconic ဖြစ်တာ哦 iconic ဖြစ်တော့ပြိတ္တကအနုပညာနဲ့သူ့ရဲ့ personality နဲ့ရောထွေးပြီးချစ်ကြတာများတာလေဒီဘက်ကကြတော့ဟိုပြိတ္တတွေရဲ့ standard ကလည်းမြင့်လာပါဘောနော် personal တသက်ဒီအနုပညာတသက်ခံစားတတ်တဲ့စိတ်ရှိလာတော့အဲ့ဒါတွေကသိအေးမပါတော့ဒီဘက်ကကလေးတွေကလည်းအဲ့ဒါကိုသတိထားမိဖို့ရပါတယ်အိမ်တော်ပြုရင်ပေါ်တင်မဲ့လေအိုမလေးလည်းဖြစ်သွားတယ်။ဒီကတော့ပြိတ္တရဲ့ရေချိန်မြင့်လာပါပါတယ်။ဘာမှမပြောချင်ဘူး။ဘာတော့ပြောလို့ရလဲ။ငါမိဘမဟုတ်တာ။အဓိကတော့ ethical ပေါ့နော်။ ethical ဘိုင်းကိုဆုံးမတာပေါ့နော်။လူများရဲ့ iconic ဖြစ်အောင်နေရမယ်။ပြောတာဆိုတာနေတာထိုင်တာသွားလာလာလုတ်ကြိုက်စားတော့နေထိုင်ကအစသူများတူခိုးနိုင်အောင်လို့စံနမူနာဖြစ်အောင်လို့နေတတ်အောင်တော့အဲ့ဒါအဓိကပြောပါတယ်။အဓိကစိတ်ထားကောင်းဖို့စိတ်ထားကောင်းဖို့ရယ်စီကန်းရှိဖို့ရယ်ပညာတတ်ဖို့ရယ်ကျွန်တော်တို့ဘောဘားရဲ့မူပေါ့သုံးခုအဓိကကလေးတွေအဲ့ဒါရိုက်သွင်းတာပဲဟုတ်နောက်တစ်ခုကဟိုပါပေါ့လူကတော့မားမှာပဲလေနော်လူကတော့မားမှာပဲဟိုပုထုဇဉ်ဆိုတော့မားတတ်မှာပေါ့ရန်နာတွေပေါ့မူတာအဲ့တော့အဲ့အမားပေါ်မှာလဲမားဖြစ်လာရင်လဲဝန်ခံတတ်ဖို့ပေါ့နော်ပြိတ္တကိုမညာဖို့ပေါ့အဲ့ဒါလေးတော့ပြောတတ်ပါအဲ့ဒါကျွန်တော်အမြဲပြောတဲ့စကားရှိရတယ်။ကိုကမတောင်းဆိုနဲ့။ပြိတ္တကတောင်းဆိုလေမသိလား။မသူ့နာမည်ကိုဆိုကြပါဦးဗျာ။အာနေတိုးနဲ့ဟလာနေတိုးနဲ့ဟလာအိုဒီနေလာနဲ့ရိုက်တယ်ပေါ့။နေလာနေတိုးဆိုရင်အပြိတ္တကအော်လိမ့်မယ်လေ။နေတိုးကသွားမပြောနဲ့ဗျာသိလား။သိလား။ကိုကနေတိုးနေရာမှာနေလာ။သွားမပြောနဲ့။ပြောတာဖောင်းဖြစ်တယ်ဗျာ
ဟုတ်တယ်မလားတောင်းဆိုတာဓမန်းလုတာရှက်စရာကောင်းတယ်ကိုကိုကိုလေသွားပြီးသွားပြောမပြောနဲ့ဗျာသိလားကိုကမပြောနဲ့ကိုကမတောင်းဆိုနဲ့ဘာမှမပြောနဲ့ငြိမ်နေလိုက်ပရိသတ်ကပြောလာလေအဲ့ဒါပိုအရာရောက်တယ်လေနော်ဟောနေလာလို့ဇနီးမောင်နှံရာသက်ပံပေါင်းဖဲကြပါစေအာကျမချမ်းသာပြီးတော့သာသနာတော်အကျိုးလော့ကီလော့ကုတ်နှပြသောအကျိုးစီးပွားဆောင်ရွက်နိုင်ပါစေဆုတောင်းပေးပါတယ်။အာနှစ်သက်မှာကျွန်တော်တိုင်းပြည်လုံးကကြီးသုံးပါးပြည်ရနေကြော်လွားလွတ်မြောက်နိုင်ပြီးတော့အာစိတ်ချမ်းသာကိုကျမ်းမာကြပါစေလို့ဆုတောင်းပေးပါတယ်။